ဝန်ထမ်းဤပေါ်မှာပြုမှုဆက်ဆံပုံနဲ့ပတ်သက်ပြီးလူအများရဲ့ဝေဖန်မှုတွေကိုခံနေရတဲ့ဒူးနိုင်ရတနာပြည်သက်များရှင်ဒူးနိုင်စိန်ရွှေကနာဆိုင်ကတော့လက်တလောလူများကြားမှာဝေဖန်မှုများစွာနဲ့ပွင့်ဆူရာတွေရှိလာခဲ့ပါတယ်။ဒူးနိုင်ရတနာဆိုင်ပိုင်ရှင်ကိုဒူးနိုင်ထွန်းကအောက်ကြီးကနေတက်လာခဲ့ပြီးတော့ချမ်းသာလာတဲ့သူဖြစ်တာကိုလည်းအကောင်လုံးထုတ်ပြောထားသူတယောက်ပါ။အောက်ကြီးကနေတက်လာတာမို့ဝေရန်တွေကိုပြောအောင်ထားပြီးလူတွေချစ်တာဒူးနိုင်ရတနာဆိုတဲ့ဂုဏ်ပုံနဲ့ရပ်တည်ခဲ့ပါတယ်။ပိုင်ရှင်ဖြစ်သူကိုတူနိုင်တို့ကဝန်တန်းတွေပျော်ရွှင်အောင်အမြဲတမ်းလုပ်ပြီးတက်တယ်လို့ငွေသားတွေကိုလည်းမကြကနဆိုသလိုထောက်ပံ့ပေးပါရည်ဝန်တန်းတွေအတွက်အစုပြိုင်ပွဲတွေကျင်းပခဲ့ပြီးစုငွေကိုလည်းချီးမြှင့်ပေးခဲ့ပါသေးတယ်အခုလိုအများမြင်မှာဝန်တန်းတွေပေါ်ပြန်ကြည့်ပေးတတ်တဲ့တတိအဖြစ်ရှိနေပြီမဲ့အထင်နဲ့အမြင်ကွဲစေတဲ့အချက်လက်တွေပေါ်လာခဲ့ပါရည်အဲ့ဒါကတော့ဒူးနိုင်ရတနာဆိုင်မှာအလုံးလုံးနေတဲ့ဝန်တန်းကောင်မလေးတယောက်က live link ကထုတ်ပြောလာခဲ့တာပါသူမကိုဆိုစိုင်ပိုင်ရှင်တွေကရွှေရီခိုးရယ်လို့ခွင်စင်ကဆွဆွဲခဲ့ကြောင်းကိုပြောနေတာပါဒါကြောင့်မို့သူမအင်ကစင်ပီထားတဲ့ဆွေကျိုးနဲ့လက်စွပ်ကိုပါရှူသွားပြီးသိန်း90ရော့ချေးပေးရမယ်လို့ဆိုပါတယ်လိုက်လွင်အောင်နားထောင်ရတဲ့သူတွေကလည်းအယံကိုအံ့ဩတင်သွားကြပါတယ်အမားမှန်တိကျမတိကျသေးတဲ့အချိန်မှာပဲဗီဒီယိုအောက်မှာဒူးနိုင်ကဝန်ထမ်းဟောင်းတချို့ကလည်းသူတို့လည်းခံခဲ့ရဘူးတယ်ဆိုပြီးပြောလာကြတာပါဒါကြောင့်မို့ဒူးနိုင်စိန်ရွှေရနာဆိုင်ရဲ့အကြောင်းတွေကတဖြည်းဖြည်းနဲ့ပွဲစုလာပါတယ်။ဝန်တန်းဟောင်းတွေပြောကြားချက်အရတော့ဒူးနိုင်ကဝန်တန်းခေါ်တဲ့အချိန်မှာစာချုပ်မှာပတ်စံနဲ့အလုံးမထွက်နိုင်အောင်ချုပ်ဆိုခိုင်းထားတယ်လို့ပြောထားတာပါ။လိုင်းရင်းကပြောခဲ့တဲ့ကာမလီကနောက်ရက်မှာအဖမ်းခံရတယ်လို့လည်းမီးဆရာကထုတ်ပြောလာကြပါတယ်။လိုင်းရင်းတဲ့သူတွေဆိုရင်စာချုပ်ထဲမှာပတ်စံဘလောက်ချုပ်ယူထားပါတယ်ဆိုပြီးထည့်ချုပ်ခိုင်းထားတယ်လို့ပြောပါတယ်။ထွက်မဲ့အချိန်မှာပြန်လျော့ခိုင်းပြီးတော့အမှုဖွင့်တာတွေပါခံခဲ့ရကြောင်းရှင်ဖွင့်နေကြတာမို့လူများအနေနဲ့ပို့ပြီးတော့အံ့ဩတင်နေရတာဖြစ်ပါတယ်။တချို့တိတိတိတ်သူတွေကလည်းစိန်ရွှေရတနာဆိုင်နေနဲ့အခုလိုဝန်ထမ်းတွေကိုစာချုပ်ချုပ်ဆိုတဲ့အချက်လက်တွေကမဖြစ်သင့်ဘူးလို့ထောက်ပြနေတာပါ။ဆိုရှယ်မီဒီယာပေါ်မှာပွဲစုလာပြီးတော့ဝေဖန်မှုတွေမြင့်တက်လာတာမို့ဒူးနိုင်ဆိုင်ပိုင်ရှင်ကိုဒူးနိုင်ဘက်ကလည်းပြန်လည်တုံ့ပြန်လာခဲ့ပါတယ်။အစိုးရပြောဆိုနေကြတဲ့သူတွေကအကောင့်တူတွေဖြစ်တာကြောင့်မယုံကြည်ကြဖို့အတွက်ပြောထားခဲ့ပါတယ်။သူ့မနာလိုတဲ့သူတွေကနာမည်ဖျက်ချနာကြောင်းလိညာပြောဆိုနေတာဆိုပြီးရှင်းပြထားပါတယ်။ကိုတူနိုင်ကလက်ရှိမှာစင်ကာပူကိုရောက်ရှိနေတာဖြစ်တာကြောင့်မီဒီယာရှိထွက်ခါချက်ချင်းမဖြေရှင်းနိုင်သေးပါဘူး။ဒါကြောင့်မို့မြန်မာနိုင်ငံကိုပြန်ရောက်တာနဲ့လူများဝေဖန်နေကြတဲ့အကြောင်းအရာတွေကိုလိုက်လွင်ကဖြေရှင်းသွားမယ်လို့အသိပေးထားပါတယ်။ကိုတူနိုင်ရဲ့မိမဖြစ်သူဟာလည်းဖျားရှိခိုးကအေးချမ်းနေတဲ့ပုံရိပ်တွေကို TikTok မှာတင်ပြီးတော့ဖြူစင်ကြောင်းတက်တည်ပြခဲ့ပါတယ်။လူတချို့ကတော့ဝန်ထမ်းတွေဘက်ကသာမှန်နေဆိုပြီးထောက်ခံနေကြတာပါဝန်ထမ်းတွေပေါ်မှာပြုမှုဆက်ဆံပုံနဲ့ပတ်သက်ပြီးလူများရဲ့ဝေဖန်မှုကိုခံနေရတဲ့ဒူးနိုင်ရတနာကအမှန်နဲ့လို့ထင်လားဆိုတာပရိသတ်တို့ကပြောပြပေးခဲ့ပါအောင်နော်အဆုံးထိကြည့်ရှုပေးလို့ကျေးဇူးများတင်ပါတယ်